အခန်းကရန်ကယခုမှပဲကိုသစ္စာနဲ့အတူလိုက်ပါမတော်မီခြင်းကိုနောင်နာရနေမိသည်ကိုသစ္စာဤလည်းသည်မိုးရိမ်နှင့်အမောင်တို့ကြောင့်ဝင်ရောက်ပြောက်ွယ်သွားခြင်းအထိရန်ကရက်လက်စနေရမှပဲရက်နေခဲ့မိသည်စစောကမဟာမြိုင်ဘက်မှနေ၍လှဲတဲ့စည်းလာနေသည်ဟုထင်မိခြင်းမှာအမှန်ပင်ဖြစ်နေကြောင်းမြိုင်တွေ့ရှိရသည်လှဲတဲ့စည်းသာမကလှဲဤရှိမှလည်းမြင်းစည်းလူတစ်တိုက်ကပါလာခဲ့သည်သူတို့ကမြိုင်ဘက်သို့တန်တမတ်မတ်လာနေခဲ့ကြခြင်းဖြစ်လေသည်သူတို့ဘာကြောင့်ဒီဘက်ကိုလာနေခဲ့ကြကြောင်းမြိုင်တွေ့ရမရခြင်းသူတို့နှင့်ရင်းမဆိုင်လို့တဖြစ်မြိုင်ကအုံးွယ်စရာနေရာကိုလက်ပေးပဝင်ခြင်း၌ရှာမိသည်ချုံမှုကလေးတစ်ခုတော်မြမြိုင်ကရှာ၍မတွေ့ရခြင်းမြိုင်ကအနောက်ဘက်သို့လှည့်ကကိုသစ္စာထွက်သွားရာဘက်သို့ခက်တွက်တွက်လျှောက်လာခဲ့မိသည်ရင်းချိန်တွင်အတန်မျိုးစုံတို့ဖြင့်မြဲများကိုချောင်းလန့်မောင်းနေလာသောလူတစု၏အတန်ကိုမြိုင်ကြားရသည်အတန်တို့ကမြိုင်နှင့်နီးလာသည်မြဲခွာတန်းလှဲဖိန်းနှင့်ကြောက်တုံးတို့ပုတ်တိုက်တန်းကလည်းဖုံးစုံမြေတစ်ပြင်လုံးကိုလှမ်းချုံတော့မတက်ဆူညံလာခဲ့လေသည်မြိုင်ကခက်တွတ်တွတ်လျှောက်လာနေရမှအပြေးတစ်ပိုင်းအနေထားသို့ကူးပြောင်းလာခဲ့ရင်ထဲတွင်လည်းလှုပ်ရှားလျက်ရှိနေရ၏သူတို့ကမြိုင်နောက်သို့လိုက်လာခဲ့ကြခြင်းကထင်ရှားနေပြီဖြစ်၏မြိုင်ဒီနေရာသို့ရောက်ရှိနေကြောင်းအဖေနီးဖေပုံသိရှိသွားသည်ကိုကမြိုင်မစင်စားတက်ချေအတန်တို့သည်မြိုင်နှင့်နီးကပ်လာသည်နှင့်အမျှပြေးလွှားလာခဲ့ရသောမြိုင်ဤတစ်ခုလုံးမှလည်းနှုံးခွေလာခဲ့ရ၏ဇင်းထဲတွင်လည်းမောပတ်မှုကြောင့်တုံရင်နေသည်မြိုင်ပြေးခဲ့ရသောလမ်းသည်မငြိညာပေရှုံတော်များကလည်းထူထပ်လာ၏ခြေမျက်စိမြုပ်အောင်နှက်သောဖွားအိုင်များကိုလည်းဖြတ်တန်းပြေးလွှားရ၏တစ်ချိန်တွင်မြိုင်သည်ဘောအိုင်အတွင်လဲပြူကြတော့မတတ်ဖြစ်သွားခဲ့ရသည်ဒီလိုနဲ့သူတို့သည်မြိုင်နှင့်နီးကပ်လာသည့်ထက်နီးကပ်လာကြ၏အမဲတစ်ကောင်ကိုလိုက်လံဖမ်းဆီးနေသည့်ဟန်ဖြစ်လဲသူတို့၏အော်တန်တွေကတက်ကြွလာခဲ့သည်မြင်းတွေကိုနှင်တန်ဖြင့်တုတ်ရင်းအပြင်းစီးလာခဲ့ကြ၏မြိုင်ကပြေးနိုင်သလောက်ပြေးခဲ့၏တက်နိုင်သမျှပြေးခဲ့၏သူတို့ကမြိုင်ကိုလိုင်းမိသွားကြ၏ရှေ့မှနေ၍မြင်းများဖြင့်ပိတ်ဆို့ကြ၏တပေးမှနေ၍ပန်းထားကြ၏နောက်မှနေ၍တားဆီးထားခဲ့ကြလေသည်မောပန်းလွန်လာသဖြင့်မြိုင်ကနေရာမှပင်ထိုင်ချလိုက်မိသည်အသက်ကိုပြင်းပြစွာရှူရှိုက်မိရင်ကတုံလာလီသောရင်းကိုလက်ဖြင့်ဖိထားမိရင်းချိန်တွင်လူတစ်ယောက်သည်မြင်းပေါ်မှပေါ့ပါစွာခုံ၍ဆင်းလိုက်သည်သူကမြိုင်ဘာသို့တိုးကပ်လာသည်မြိုင်ပေါ်မှမိုးပြီးရက်လာလင်းသည်သူ၏ရုပ်တွင်ကိုမမြင်ရစေကမူမြိုင်ကသူ့ကိုတိလိုက်သည်သူကဥဝနာပေသည်ဥဝနာကသဘောကျသလိုရဲလိုက်သည်ကိုကိုကုန်း၍မြိုင်လက်တစ်ဖက်ကိုခက်ကြံကြံဆွဲယူကမြိုင်ကိုမတက်ရက်စေလိုက်သူတို့အားလုံး22ယောက်ရှိ၏ဥဝနာမှလွဲ၍အားလုံးပင်မြင်းပေါ်မှထိုင်နေကြသည်ဥဝနာ၏ဘေးတွင်အမြဲလူလူရှိနေရသောလူပုပ်ပုကမြင်းလဲပေါ်တွင်ရှိနေသည်သူတို့ကမပြောင်းလဲမဲနဲ့ငယ်ရွယ်သောမြိုင်ကိုတွေ့သွားကြဟန်ဖြင့်အသီးသီးထံမှအာမေရိကန်များထွက်ပေါ်လာ၏လူပူပူကမူလေးချုံရင်းသူ၏အံ့ဩရမှုကိုဖော်ထုတ်လိုက်သည်မင်းဟာခွေးလေးတစ်ကောင်လိုအမိကုတ်ပြီးမဟာမြိုင်ကိုပြန်လာခဲ့ရတာပဲမဟုတ်လားမြိုင်ဥပနာထံမှအလောင်ပြောင်ပြောလိုက်တာကထွက်လာသည်မြိုင်ကဘာမှပြန်မပြောပဲအခြားသူများကိုလှမ်းကြည့်မိသည်သူတို့အလုံးမူးနေဟန်တူသည်သူတို့အကြည့်များကကျေးဇူးတစ်ဖြစ်အသားနှစ်ကပ်ကချက်ချက်ရရှိနေသောမြိုင်ကိုပေါ်မှရောက်နေသည်အဝတ်အစားကကိုရင်ကအစိတ်ပိုင်းများကိုရှင်းလင်းပေါ်ထင်စွာပြနေဟန်တူသောကြောင့်သူတို့၏မျက်လုံးများကအယောင်တောက်နေသည်ဟုထင်ရလောက်အောင်ကြောင်လဲနေကြသည်မြိုင်ကဥပနာလက်တွင်ရောက်နေသောသူမ၏လက်ကိုယုံနေမိသည်ဥပနာကမြိုင်လက်ကောက်ဝတ်ကိုခက်တင်တင်ဆုပ်ကိုင်ထားသည်ပြုတ်တူပမာတန်မာလာသောကြောင့်မြိုင်ကရုံထွက်ရမရပဲရှိနေသည်ဒီမှာပပမြိုင်အခုလိုအချိန်မတော်ကြီးမှာဒီလမ်းမပေါ်မှာအဝတ်စလစ်တဝက်တစ်ပြက်နဲ့ဘာလာလုံးနေရလဲဟင်ကြည့်စမ်းမင်းရဲ့စပင်တွေဟာဆူရွှဲပြီးရှုပ်ပွားနေတယ်ဒါကဘာသဘောတွေလဲဟင်ဥဝနာသည်မြိုင်လက်ကောက်ဝတ်ကိုပုံမတင်ကျက်စွာဆုပ်ကန်ရင်းမှမြိုင်ကိုကိုသူ့ဘက်သို့ဆွဲယူရင်းပြောသည်သူ၏အတန်မှာမာကျော်ခက်ထန်လာပြီသည်ကျမလက်ကိုလှမ်းလိုက်ပါဦးလေစကားပြောတဲ့နေရာမှာဒီလက်ကိုကင်ကြမလို့ပါဘူး
ညာကသူမကြီးလက်ကိုရုံးရင်းကဆိုသည်ဥပနာကညာကြီးလက်ကိုစောက်တော်ရင်လွှတ်လိုက်သည်တွန်းလိုက်တော့အချိန်ကောက်ညာကြီးကိုကဂျိုင်းသွားကလဲပြုံသွားရသည်လက်ကဝတ်အရေးပြားမှာဆုပ်ပြတ်သွားပြီလားထင်ရလားအောင်နာသွားသည်မင်းဟာငါ့ကိုအားခံနေပေါ့လေဟုတ်လားငါ့အကြောင်းတွေကိုအပြင်ထွက်ပြီးလေးလာနေတယ်ပေါ့လေဥပနာကမကြင်မကြန်ရေရွတ်နေသည်ဦးလေးရဲ့အကြောင်းကိုအပြင်ထွက်ပြီးစုံစမ်းမှသိရမှာမဟုတ်ပါဘူး။တနေ့လုံးဦးလေးကိုတကူတပြမှန်လူသက်သမားမှန်သိနေခဲ့ကြတာပဲ။ညိုင်ကအသားနာနေတဲ့ဖြစ်ကြားမလေးတစ်ခေါက်အတွင်မျိုးဖြစ်ချဲရင်နေသည်။ညိုင်စကားကြောင့်ဦးဝနာကခက်ကြောင်ကြောင်ဖြစ်သွားသည်။ညိုင်ထံမှဒီစကားမျိုးကြားလိမ့်မည်ဟုသူထင်သာခဲ့ဟန်မတူချေ။စတဲ့လှုပ်ရှားကြသူများကသူတို့လူစုဖြစ်သည်။ညိုင်ကိုမကြင်မနှက်ကြည့်ကမြိုင်နီတို့ကတ်လာကြသည်သူတို့၏မျက်နှာများမှာဒေါသရောင်ဖြင့်ရဲရဲနေနေသည်ဟုထင်မှတ်เสียဖြစ်လေသည်ဟဲ့လူမိုက်တွေမောက်ဆုံကြစမ်းကောင်မလေးကငါ့ဟောက်ချင်းချောက်ပြီးသူ့ကိုသူကောက်ွယ်နေတာပါဦးဝနာကလေးတမမဖြစ်ဟောက်လိုက်သောအခါကျမှသူတို့ကရက်တန့်သွားကြသည်ငါ့အကြောင်းဘာမှမသိပဲသူငါ့လက်ပင်ကိုကြိုးဝင်းမစွန့်နိုင်ပါဘူးစင်စစ်မတော့သူကမဟာမြိုင်ကလွှဲရင်ဘဲမှရောက်ဖို့ခဲ့တာမဟုတ်ပါဘူးအခုကြည့်ရတာကတော့သူကငနေတစ်ခေါင်နဲ့လမ်းမှာတွေ့ရကငနေကအားရတော့သူ့ကိုခြေချင်းနဲ့လွှတ်လိုက်ဟန်ပဲကဲထကြမအောင်အမိရဲ့မင်းမျက်နှာကရှုပ်နေတုတ်ပြစမ်းမအောင်ဦးဝနာကညာကြီးလက်ကိုဆွဲထူလိုက်ပြီးသူ့နှစ်ဘေးတွင်ရက်စီသည်သူကကောင်းကင်ကိုမော့ကြည့်ပြီးပြောလိုက်သည်ကြည့်စမ်းမအောင်မိုးသားတွေဒုထဝရီဘက်လွင့်သွားပြီတို့များအနေနဲ့စိတ်ကန်းကိုသိမ့်မကြခင်ရောက်မှဖြစ်မယ်ဒီကောင်မလေးနဲ့ကြည့်အချိန်ဖြုံးနေလို့မဖြစ်သေးဘူးကဲကဲတားကြစို့စိတ်တရည်မင်းလဲမှာဟော်ရီစံကုန်ပြီးမြေလေးနေတဲ့ကောင်မလေးကိုထဲခေါ်တားကြမှာကွာဦးဝနာကမြင်းလဲပေါ်မှာလူပုပုကိုလှမ်းခေါ်ကညိုင်းလက်ကိုသူ့လက်တွင်ထည့်ပြလိုက်သည်ညိုင်းကသူ့မ ాయి လက်ကိုယုံကလဲစီသူမိမိဘာသာရှောက်ခဲ့သည်မြင်းလဲတို့ရောက်လျင်ညိုင်းကလဲပေါ်သို့တက်ထိုင်လိုက်သည်မြင်းမြကစတင်ထွက်ခါစပြုလာလေသည်၎င်းတို့နောက်မှလဲကပါလာခဲ့သည်ညိုင်ကဥဝနာကိုခရီးထွက်ရတွင်ကန်ဆိုးလာစွာဖြင့်မပြောင်းလဲမဲမိမိနှင့်လာရောက်တွေ့ဆုံသွားခဲ့ရခြင်းဖြစ်ကြောင်းယခုအခါသဘောပေါက်လာမိသည်မိမိကိုမြည်သည့်နေရာအထိခေါ်ဆောင်သွားမည်ကိုညိုင်မသိပေစိတ်ကန်းဆိုသည်မှာမြည်သည့်စိတ်ကန်းကိုဆိုပါသည်ထိုနေရာတွင်သူတို့ဘာလုပ်ကြမည်လဲညိုင်ကမတွေးတက်ပေရှင်းခိုင်မိမိတို့ရှေ့မှသွားနေသောမြင်းတစ်စီးပေါ်ကလူတစ်ယောက်သည်မြေပေါ်မှာမြေပြင်တို့လိမ့်ကျသွား၏သူ၏ကိုယ်ခန္ဓာကလှဲရှိမှကန့်လန့်ခံနေသည်ကိုစိတ်တကလှဲပေါ်မှာဆင်းကရင်းလူ၏နဘေးကိုဖက်နှက်ဦးနှင့်ကန်ရင်းနှိုးသည်ရင်းလူကထမလာခဲ့ပြီထိုအခါကိုစိတ်တကမြင်းလှဲတို့ပြန်လာသည်ကဲဒီလောက်ထိမူအောင်တောက်တဲ့ငနေတော့စီစဉ်စရာတနည်းပဲရှိတော့တယ်သူကရင်းကဲ့သို့ရေရွတ်ပြောဆိုကမြင်းကိုကြာဖို့ဖြင့်လေးငါးချက်ရိုက်ပစ်လိုက်သည်ဆော့ဆော့အလူကိုနင်းရမှာကြောက်ဆုပ်ဆုပ်ဖြစ်နေသောမြင်းကြီးသည်ကြာဖို့တန်ကြောက်တွန်းဆုပ်ခြင်းမရှိတော့ပဲလဲလန်းကြောင်းတွင်လဲကြနေသူကိုကြော်နင်းလိုက်၏ကြိုင်နဲ့မှာပဲလဲပိန်ကရင်းလူ၏ခါကိုဖြတ်ကျော်သွား၏အတန်နဲ့ကြီးဖြင့်အော်ဟစ်လိုက်တန်ကြောက်မြိုင်သည်စက်သိမ်းဝင်းနှင်းထသွားမိ၏ရက်ဆက်လွန်လာသောရှုခင်ကိုလက်ကြည့်ဝင်သောကြောင့်လဲလက်စီအစုံကိုတင်းကျပ်စွာမှိတ်ထားမိသည်မြိုင်၏ရင်မှာအလိုလိုနေရင်းမောနေသည်ဒီလူစုတွင်အသိနှလုံးသားမှရှိသေးပါလိမ့်စားဟုညိုင်ကတွေးမိသည်အတန်နဲ့ကြည့်ဖြင့်အော်ဟစ်ညင်ညူသံရက်သွားချိန်တွင်ညိုင်ကမျက်လုံးများကိုပြန်ဖွင့်လိုက်သည်ခက်လန့်လန့်မှရှုံအိမ်ထဲတွင်လူတစ်ယောက်ခွေခွေကလေးလဲချကြံခဲ့သည်ကိုညိုင်မြင်လိုက်ရသည်ဥပနာသည်သူ၏မြေကိုလှဲနေသို့မောင်းလာ၏တွေ့လားပပမြိုင်တွေ့သလားငါတို့ဟာငါတို့ရဲ့အပေါင်းအသင်းပေါ်မှာတော့ဒီအထိရက်ဆက်နိုင်သည်တို့များရဲ့လက်ဘေးမှာကျိုးဝင်းစွန့်မဲ့သူရဲ့အပေါ်ဘယ်လောက်ထိရက်ဆက်နိုင်လဲဆိုတာစဉ်းစားကြည့်စမ်းသူကရင်းခဲ့သူပြောဆိုကမြင်းလဲကိုကြော်တက်သွား၏ညိုင်ကမဟာမြိုင်အိမ်ကြီးဘက်သို့လှမ်းကြည့်မိသည်ယခုအခါမဟာမြိုင်အိမ်ကြီးသည်မဲမောင်သောအတွင်ဖြင့်ရက်တည်နေသည်တစနှင့်တစဝေးဝေးလာသောအခါမဟာမြိုင်သည်အမောင်ထဲတွင်မြင်းမြုပ်ပြောက်ကွယ်သွားလေတော့သည်ခရီးစဉ်ကအိမ်မဆိုးကြီးတစ်ခုကိုမြင်းမနေသည်နှင့်တူလာ၏ညိုင်သည်ပင်မညှို့နှမ်းစွာဖြင့်လဲထောက်တနေရာတွင်ကုတ်ကုတ်ကလေးလိုက်ပါလာသည်
သူမအနေဖြင့်ဘာရီဖြစ်ခဲ့သည်ကိုတော့၎င်းဘာရီဖြစ်လာမည်ကိုတော့၎င်းမတွေးတော့တော့ချေမစဉ်းစားတော့ချေလှဲအတွင်းဝင်ယခုအခါကိုစိတ်တအပါဝင်လူသုံးယောက်ဖြစ်လာသည်ဇန်လူများကကိုစိတ်တနှစ်ပြည်တစ်ဖက်တစ်ချက်တွင်ထိုင်နေကြသည်စစ်လိတ်အနံ့များနှင့်၎င်းတို့၏ကိုမှထွက်လာသောညင်းတူတူအနံ့များကြောင့်ညိုင်ကညီးစီစီဖြစ်နေမိသည်ဥဝန္နာနှင့်အခြားလူများသည်မြေလေရှိမှရှိနေကြသည်တယောက်နှင့်တယောက်နောက်ပြန်အော်ဟစ်ကြသည်တခြင်းအချို့ကိုထံကြိုင်းမကြစွာတီးဆိုကြသည်သူတို့အနှစ်ခြိုက်ဆုံးတခြင်းကတခြင်းကဥဝနာကိုယ်တိုင်အရက်မူမူနှင့်တီးဆိုခဲ့သောတခြင်းဖြစ်လေသည်သူတို့ကိုကြည့်ရသည်မှာရှင်ပြနေကြသည်ဟုမြိုင်ထင်သည်အထူးသဖြင့်သူတို့ခရီးလမ်းဝယ်မြိုင်ကဲ့သို့ချောင်းမောလှပါသောမိန်းကလေးတယောက်ပါရှိလာသည့်အတွက်ရှင်ပြနေကြဟန်တူသည်သူတို့သည်မကြခဏဆိုသလိုညိုင်လေအနာတို့မယောင်မလဲချင်းကပ်လာကညိုင်မျက်နှာကိုစူးစမ်းကြည့်ရှုလေရှိကြသည်ညိုင်မျက်နှာတွင်ထိတ်လန့်ခြင်းကြောက်ရွံ့ခြင်းအားငယ်ခြင်းစိုးရိမ်ခြင်းစသောအတွင်အပြင်များပေါ်ပေါက်နေပြီလားဟုလာရောက်ကြည့်ရှုကြခြင်းဖြစ်သည်သို့တော်ညိုင်သည်တညလုံးမနာမနေလှုပ်ရှားသွားလာခဲ့ရပြီးဈေးခံစားမှုများကိုလည်းခံစားခဲ့ရပြီးဖြစ်ရာယခုအခါအသက်မရှိသူပမာအငူသားချင်းရှိနေသည်မြိုင်မျက်လုံးများသည်ကြောင်စီစီဖြစ်နေ၏ကြည့်ရှုမိရာတနေရာတဲကိုသာစူးစိုက်လျက်ရှိနေသည်သူတို့ကမြိုင်၏အသွင်မြေကိုမနှစ်ခြိုက်သလိုရှိနေကြလေသည်ငင်းလေသည်စန်းတန်းလာသောခရီးတစ်လျှောက်အပြင်းမောင်းနေလာခဲ့သည်မြိုင်တစ်ခုလုံးသည်ကန်ရိုက်ထားသလိုနာကျင်နေသည်စောစောကရေဆူနေခဲ့သောအင်းကြီးများအနက်အပေါ်အင်းကြီးနှင့်ထမိန်မှာအလိုလို၆တွေ့သွားခဲ့ပြီဖြစ်တော်လဲအတွင်းငံအင်းကြီးကောင်မူခတ်ထိုင်းတိုင်းပင်ရှိနေသည်အေးဆက်ဆက်ကြီးမှုအနေရခတ်လာသည်ညိုင်ကမြင်းလင်းနေရန်ကိုကြောဖြစ်မိကမျိုးလုံးများကိုမိမ့်မိတ်ထားမိသည်ချင်းချိန်တွင်သူတို့သည်ညိုင်လည်းဤတွင်မရှိကြတော့ပြီသူတို့၏အတန်းများသည်တစ်ဖြည်းဖြည်းနှင့်ဝေးကွာသွားကြ၏တစုံတစ်ခုကိုတွေ့မြင်ရဟန်ဖြင့်သူတို့တွေကအော်ဟိမြေများကိုစီးနှင်းသွားကြသည်ညာ၏မျိုးလုံးများသည်မိတ်ဆင်းလျက်ရှိသည့်အထိငိုက်မြည်လာသည်အဆုံးတွင်ညာသည်အိပ်ပျော်သွားလေသည်အဖေမြကြာမြင့်ပြီးဟုမခန့်မှန်နိုင်လောက်သောအချိန်တွင်ညာကနိုးလာခဲ့သည်မျက်စိများဖွင့်ကြည့်သောအခါသူမ၏ကိုယ်ခန္ဓာမှာလှဲအတွင်းပင်ရှိနေသည်သည်ကိုတွေ့ရလေသည်ညာ၏နားအတွင်း၌လေတိုက်တန်နှင့်အတူအခြားအတန်တန်ကိုကြားရသည်ညိုင်ကမြင်းလဲအပြင်သို့လှမ်းမြုံကြည့်ရှုလိုက်သည်မိုးကဆဲခဲ့ချေပြီးဖြစ်၍ပြင်ပရှုခင်းကိုခတ်မုံမုံတွေ့မြင်ရသည်ညိုင်တို့၏လဲသည်မြင့်မာသောတနေရာတွင်ရောက်ရှိနေခြင်းဖြစ်သည်လဲရထားရာနေရာမှနေ၍စင်ကြီးလျှောပမာဖြစ်သွားသောမြေပြင်ကကျယ်ပြန့်လာသည်ဒီမြေပြင်သည်ပေါင်ကုန်တစ်ခုဖြစ်လေသည်မြေအပြင်ဆုံးသွားသောနေရာတွင်ကျယ်ပြန့်ကငွေရောင်တောက်ပသောရေပြင်းကြီးရှိနေသည်ဒီရေပြင်းကိုမြိုင်ကအမှတ်မထင်မြင်ဘူးသည်ချင်းဟုတ်ပါသည်မြိုင်မြင်ဘူးသည်ဒုထဝရီလာတဲ့အခါကကိုထေဝပြသည့်ဒုထဝရီမြစ်ပင်သည်မြေအဆက်တွင်တတူကြီးနှစီစိုက်ကတ်ထားသည်ကိုတွေ့လိုက်ရသည်လူတစုတို့သည်တောင်ခုံပေါ်မှရှိနေကြသည်မြေလဲကားကြီးကိုလည်းမြင်ရသည်လူတစု၏အကြားတွင်တွာလာလှူရှားနေသောဥဝနာကိုညိုင်ကမှတ်မိလာသည်သူ၏ကြီးမားကျယ်ပြန့်လာသောပခုံးသားကြီးများကြောင့်ညိုင်ကသူ့ကိုမှတ်မိလိုက်ခြင်းဖြစ်သည်သူတို့သည်ကတ္တူကြီးများအပေါ်မှနေ၍တစ်တာကြီးငယ်များအထုပ်ဘူများကိုထမ်းချနေကြသည်အချို့သောပြည်စင်းငယ်များကိုလက်ဆင့်ကမ်းနေကြသည်ညိုင်ကသူတို့၏လှုပ်ရှားမှုကိုစောင့်ကြည့်နေရမှသူတို့အကြောင်းကိုတစထက်တစနားလည်လာခဲ့သည်တစ်ချိန်တွင်ဥဝနာကညိုင်ကို၎င်း၏ညီဖြစ်သူကိုတီဟာနှင့်ပတ်သက်၍ပြောကြားမှုသည်မှာကိုတီဟာသည်ငယ်စဉ်ကစက်တေချောင်းတွင်ရင်းနှစ်ခဲ့သည်ဟု၍ဖြစ်သည်ထို့ကြောင့်သူကိုတင်မောသားဖြစ်မည်ဟုဥဝနာကဗီရင်ဟောခဲ့သည့်အတိုင်းကိုတီဟာကတင်မောသားဖြစ်နေသည်ရေရွတင်မောသားတော်ကမဟုတ်ဒုထောက်ရီမြေအတွင်ကူတန်းရောင်းဝင်နေသောလှေတင်မောဖန်သည်။ဖိတ်ဖိတ်တုံအောင်ကြောက်ကြရသောဓမြဘူကြီးအဖြစ်နှင့်ဖြစ်ပေသည်ယခုကတ္တူများသည်ကိုတီဟာနှင့်ပေါင်းကရင်းပစ္စည်းကိုကူးတန်းရောင်းဝယ်နေခဲ့ကြဟန်တူလေသည်
ယခုအခါအမြိုင်ကမဟာမြိုင်တို့ညအချိန်လာရောက်ချတတ်ပြီးမဟာမြိုင်မှညအချိန်မှပဲလာရောက်ယူဆောင်သွားတတ်သောပစ္စည်းများအကြောင်းကိုတော့၎င်းတစ်စုဤလုပ်ငန်းဆောင်တာသည်အဖေကြောင့်လွလွဝဝရှိနေသည်ကိုလည်းရိတ်စားမိခဲ့ရလိမ့်မည်၎င်းပြင်ဥဝဏတယောက်တခါတရံမဟာမြိုင်မှရက်အတော်ကြာမြောက်ပျောက်ွယ်နေပြီးသူပြန်လာချိန်တွင်သူတို့တွင်ပါလာခဲ့ရသည့်အကြောင်းကိုလည်းမြိုင်သိရှိခဲ့ရပြီးဖြစ်ပါသည်မြိုင်ကနေ၏အပြင်ဘက်သို့စူးစမ်းသောမျက်လုံးများဖြင့်လှမ်းကြည့်လိုက်မိသည်နေ၏အနီးဘက်တွင်လူသူရှိနေသည်ဟုမြိုင်မထင်ပေ။သူတို့တွေမှလည်းကတ်တူများပေါ်မှကုန်ပစ္စည်းများချရာတွင်အာယုံဆိုင်နေကြသည်ဖြစ်ရာဒီအချိန်မှာသူတို့လက်မှထွက်ပြေးလွတ်မြောက်ရန်အကောင်းဆုံးအချိန်ဖြစ်မည်ဟုမြိုင်ကထင်မိသည်။မြိုင်သည်နေရာမှထလိုက်မိ။တမေးလောက်မေးအိပ်ရသဖြင့်အင်းအားပြေးလာပြီးထင်ရတော့လေစင်စစ်တွင်မြိုင်တကူလုံးမလှုပ်ရှားခြင်းလောက်အောင်ကြိုက်ခဲနာခြင်းလည်းရရှိ၏။မြိုင်ကအာတင်ပြီးရဲလဲအပေါက်စီတို့ရွှေ့လာခဲ့သည်၎င်းနောက်ပြင်ပတွင်သူမကိုစောင့်နေသူရှိမရှိတေချာရန်ထပ်မံကြည့်ရှုလိုက်မိပြန်သည်ရဲလဲသည်ချွန်ထက်သောကြောက်တုံးများဖြင့်ပြင်းထန်နေသည့်နေရာတွင်ရက်နေခဲ့ခြင်းဖြစ်သည်အရွယ်အစားအမျိုးမျိုးဖြစ်သောကြောက်တုံးများသည်ရဲလဲနှပေးတွင်ပြင်းထန်နေလေသည်လဲနှပေးတွင်လူတဦးတယောက်မြောက်မြိုင်မတွေ့ရချေထို့ကြောင့်မြိုင်ကလဲပေါ်မှဆင်းလိုက်မြိုင်တွင်ဖက်နှက်မရှိတော့ပြီဖြစ်သည်ဖြင့်ကြောက်စုံကြောက်ဆွေကလေးများကမြိုင်ခြေဘဝကိုစူးရှာကြသည်မြိုင်ကသူတို့ဘက်သို့လှမ်းကြည့်မိသည်သူတို့အနက်တစုံတစ်ယောက်ကမှဒီဘက်သို့လှည့်ကြည့်မလာခဲ့ပြီနေရာချင်းကလည်းအတန်ပင်ကွာဝေးနေလေသည်ဖြစ်ရာသူတို့ကိုမြိုင်ကမပူပန်လာစေတို့တော့ဒုထောက်ရင်းကြီးနှစ်ပေးတွင်ရောက်ရှိနေသည့်အချက်ကလဲ၍မည်သည့်နေရာသို့ရောက်ရှိနေခဲ့ရသည့်အကြောင်းကိုကမြိုင်မသိပါစေ။သူတို့လက်မှလုံမြောက်နိုင်သည့်အခါလူလေးအင်ဂျင်ရှိသည့်ဒေသသို့မြိုင်ကမြည်တို့နည်းဖြင့်ရောက်ရှိနိုင်ပါမည်နည်းဖုံးဆိုးမြေလက်အပြင်တွင်ထင်ရသို့ဆက်သွားခြင်းဖြင့်အကျိုးထူးလာမည်မဟုတ်အစာရည်သာငတ်ပြတ်၍သော၎င်းအခြားအန္တရာယ်များဖြင့်တွေ့ကြုံရ၍သော၎င်းအသက်ဆုံးရှုံးရောက်ပဲဖြစ်နေပြီသည်ဒီလိုတွေးတောမိသောအခါမြိုင်ကဘာလို့ရမယ်မသိအောင်ပဲဖြစ်သွားသည်သူတို့နှင့်ထပ်မံတွေ့ဆုံ၍မဖြစ်သည်ကိုလည်းမြိုင်သတိထားမိသည်သူတို့၏ရက်ဆက်ကြမ်းကြုတ်မှုလူမဆန်မှုတို့ကစောစိတ်တရားကောင်းလာသည်မြိုင်ကဒုထဝရီမြစ်ဘက်သို့ပြန်လှည့်ကြည့်မိပြန်သည်ဒုထဝရီမြစ်သည်မြောင်းမတောင်သို့စီးဆင်းနေသည်ကိုမြိုင်မြင်ရသည်မိမိတို့ရောက်ရှိနေသောခရီးမှာဒုထဝရီမြစ်အထက်ပိုင်းမဟုတ်ကြောင်းကျဲပြန့်သောမြစ်ကြောင်းကိုကြည့်ကမြိုင်ကမှတ်ချက်ချမိသည်ဒီတို့ဆိုလည်းရင်အထက်ဘက်မှာရှိသောဒုထဝရီမြို့တို့ဒုထဝရီမြစ်ကြောင်းအတိုင်းလိုက်သွားခြင်းဖြင့်ရောက်ရှိရမည်ကိုမြိုင်ကသဘောပေါက်လာခဲ့သည်သဘောပေါက်မိသည်နှင့်အမျှမြိုင်ကအားတက်သွားမိသည်မြိုင်သည်သူတို့လက်ထဲမှလွတ်မြောက်ရန်အတွက်ဒုထဝရီမြစ်ကြောင်းအတိုင်းလိုက်သွားရန်တနိတန်ချလိုက်မိသည်အချိန်ကမနက်3နာရီတို့မဟုတ်4နာရီခန့်ရှိပြီဟုမြိုင်ခန့်မှန်းမိသည်မကြာမီအာယုံတက်ပေတော့မည်ထို့အခါမြိုင်ကအလင်းရောင်ကိုအပြုလျက်ခရီးဆက်နိုင်ပြီလောလောဆယ်တွေကအမောင်ကစိုးမိုးစဲပင်ရှိသည်မိုးမရွာစေကောင်းမူတိမ်ညုံမဲတို့ကကောင်းကင်ပြင်ကိုအုပ်စိုးလျက်ပင်ရှိနေသေးသည်မြိုင်ကကြောက်တုံးများကိုခွေပတ်လျက်လူသွားလမ်းပမာဖြစ်နေသောနေရာမှရှောက်လာခဲ့သည်မြေရထားများနှင့်လေကားကိုက်အကွာသို့ရောက်လာခဲ့သည်ဒီနေရာတွင်အတော်ကြီးမှသောကြောက်တုံးကြီးတစ်ထုံးရှိနေသည်မြိုင်ကရင်းကြောက်တုံးကြီးကိုခွေပတ်လျှောက်ခဲ့၍လွန်မြောက်လာသောအခါသူမ၏နောက်ဘက်မှထိုအတန်တတန်ကိုကြားလိုက်ရ၏မြိုင်ကရောက်ရနေရာ၌ရက်တန်ကအတန်တတန်ကိုနားထောင်ခြင်းပြုမိသည်အတန်ကဆက်လက်ထွက်ပေါ်လာခြင်းမရှိခဲ့ပြီ။မြိုင်ကဆက်လက်လျှောက်လာခဲ့သည်။ငါးလမ်းမြအလမ်းမိသောအခါတွင်ကသူမ၏နောက်ဘက်မှအတန်ကထွက်ပေါ်လာပြန်၏။မြိုင်ကနောက်သို့လှည့်မိသောအခါမိမိထံသို့တဟုန်တို့ပြေးဝင်လာသောမမေးတရံတစ်ခုကိုတွေ့ရ၏။ဘလို့မှမရှောင်နိုင်မီမှာပဲရဲရာ၏ဝင်းတိုးခြင်းကိုမြိုင်ခံလိုက်ရသည်။မြိုင်ကကိုယ်ကိုမထိနိုင်တော့ပဲဆိုင်လဲသွား၏။
ညာင်းကိုဘော်ကိုရဲရာကဖိထားလျက်ညာင်းလက်များကိုထိန်းချုပ်ရန်စူးစားနေချိန်တွင်ညာင်းကတတ်နိုင်သမျှရုန်းကန်နေမိသည်ကိုကိုဆောင်းလိုက်ခြင်းအဖြစ်သူမ၏ကိုဘော်မှအရာကိုအောက်သို့ကျသွားစေကောင်းမူညာင်းစပင်ကိုလည်းရဲရာကဆွဲခိုင်ထားလိုက်နိုင်သည်ညာင်းကရဲရာကိုတည်တည်ချာချာကြည့်မိသည်လူတစ်ယောက်ဖြစ်၏သူကဥဝနာဘေးတွင်အမြဲလူလူတွေ့ရသောကိုစိတ်ကဆိုသူပင်သည်ညာင်းကမလုံမရှက်တော့ပဲငြိမ်သက်စွာလှဲနေမိသည်ကိုစိတ်ကညာင်းကိုအော်ဟစ်စေခြင်းမုံရသည်ရုန်းကန်စေခြင်းမုံရသည်ညာင်းကမလုံမရှက်ငြိမ်သက်စွာနေနေသောအခါသူကညာင်းစပင်ကိုလှုပ်ပြီးထထိုင်လိုက်သည်ညာင်းကလည်းထ၍ထိုင်မိသည်သူကညာင်းမျက်နှာကို၎င်းအဝတ်များတွန့်ကျင်နေသောညာဤကိုခန္ဓာအစိတ်ပိုင်းများကို၎င်းစူးစိုက်စွာကြည့်ရှုခြင်းပြု၏၎င်းနောက်သူကပြုံးလိုက်သည်ငါရှိနေမယ်လို့မင်းမထင်ဘူးမဟုတ်လားဒါကြောင့်လစ်ထွက်သွားတာမဟုတ်လားမင်းကငါတညလုံးတမင်းမမအိပ်ပဲစောင့်နေတာပါကွကိုစိတ်တာကဆို၏ညာကနေရာမှထလိုက်သည်လှုပ်ရှားရုန်းကန်ခဲ့ရသဖြင့်တစ်ခုလုံးမလှုပ်ချင်လောက်အောင်လုံးချိနေသည်ကိုကိုမမက်ရက်နိုင်ရန်ပင်ညာင်ကအတော်ကြီးစူးစမ်းနေရသည်ညာင်ကသူတို့လက်မှဘယ်နည်းနဲ့မှလွတ်နိုင်မည်မဟုတ်ကြောင်းယခုအခါသဘောပေါက်ခဲ့ပြီသည်စတင်ဖန်ဆီးခြင်းခံရစဉ်ကကဲ့သို့ပင်ဘာတွေဖြစ်ခဲ့၍ဘာတွေဖြစ်အောင်မည်ကိုမတွေးတော့တော့ပဲညာင်ကလှဲဖက်သို့ပြန်လျှောက်လာခဲ့မိသည်ကိုစိတ်တာကသူမ၏နောက်မှလိုက်ပါလာခဲ့လေသည်ညာင်ကလှဲအတွင်းဝင်ထိုင်လိုက်သည်မျက်စိများကိုမှိမ့်မိတ်လျက်ကိုကိုလည်းနေရည်နှင့်မိထားမိသည်ရင်းချိန်တွင်ကိုစိတ်တာကလှဲတွင်ဝင်လိုက်ပါသည်သူဝင်လာသောအခါမြိုင်ကသူ့ကိုအထိတ်တလန့်လှမ်းကြည့်မိသည်မင်းကမဟာမြိုင်မှာနေနေခဲ့တာကိုတို့များဖြင့်မဟာမြိုင်မှာမင်းတို့မင်းမချုံမင်းမြလာကလေးမျိုးရှိနေတယ်ဆိုတာအရင်ကအိမ်မက်တော်မမက်မိပါဘူးဒါထက်မင်းကမဟာမြိုင်ကိုသဘောချပုံမရဘူးဆော့ဆော့ကပြောခဲ့တဲ့စကားတွေအရာမင်းဥဝနာကိုအတိုက်ခံလုံးနေရန်တူတယ်။သူကမြိုင်ကိုအမောင်ထဲမှစူးစိုက်ကြည့်ကစကားဆိုသည်။မြိုင်ကဘာမှပြန်မပြောဘဲငြိမ်နေသည်။အကယ်၍ကိုစိတ်တကစကားပြောရုံအစင်ထက်ကြုံလွန်လာလျင်မြေကဲ့သို့ပြုရမည်ကိုစဉ်းစားနေမိသည်။ကိုစိတ်တကစကားဆက်ပြန်သည်။စဉ်းစစ်မတော့မင်းမဟာမြိုင်မှာမနေချင်တာဥဝနာကိုအတိုက်ခံပြုတာတွေဟာမဆန်းပါဘူးလေ။သူကမင်းကိုပေါင်ကြိုက်တယ်မှာငှက်တကောင်လို့လှောင်ထားခြင်းနဲ့မဟုတ်လားအဝတ်အစားစုပ်စုပ်နုံနုံတွေဝတ်ခိုင်းပြီးအဲအလုပ်တွေတင်းကျုံလုပ်ခိုင်းခဲ့တယ်မဟုတ်လားကိုစိတ်တာကစကားဖြတ်ထားလိုက်သည်သူ၏မျက်လုံးများမှအကြောင်ထက်နေသည်ဟုညာင်ထင်၏သူ၏မျက်လုံးတွင်ဆင်းလဲသောအပြုံမျိုးပြုံးလျက်ရှိသည်ဟုလည်းထင်မိသည်ကိုစိတ်တာကညာင်နှင့်ပုံမှန်နီးကပ်စွာရွှေ့ထိုင်လိုက်သည်ဒါပေမဲ့အဲ့ဓာရီကိုစိတ်မပြတ်ပါနဲ့ဒီနေ့ကစပြီးငါ့ကိုအားကိုးစရာလူတယောက်နေတဲ့သဘောထားစမ်းပါမင်းကငါအဝတ်လက်လာလေးတွေဝယ်ပေးပါမယ်လက်ဘေးမှာဆွဲဖို့ရှေးဆဲကြိုးလက်မှာဝတ်ဖို့လက်ခေါက်တွေလက်စွပ်တွေရောက်ဖို့ကိုစိတ်တာကမြိုင်ကိုညီတို့များစိတ်သဘောထားသည်မသိရဲကဲ့သို့တွေးဆောင်ချုံမော့လာသည်၎င်းနောက်တွင်ကသူသည်မြိုင်နှင့်အသားချင်းထိမိသည့်အထိပူကတ်ထိုင်ချလိုက်သည်သူ၏လက်တစ်ဖက်သည်မြိုင်၏ရင်သားများစီသို့ရောက်လာသည်သူ့နှာခေါင်းမှထွက်လာတော်လီကညာင်းပါပြင်တွင်လာရောက်ရိုက်ခတ်နေသည်ညာင်းကကြောင်မကလေးတစ်ကောင်အလားတွက်လက်စွာလှုပ်ရှားလိုက်ကိုစိတ်တား၏လက်ကိုပုတ်ထုတ်လိုက်ပြီးသည်နှင့်တပြိုင်နက်ညာင်းလက်တစ်ဖက်သည်ကိုစိတ်တား၏မြေစိတ်ကိုအထက်သို့ပိတ်လံတွန်းလိုက်ပြီးသားဖြစ်သွား၏ရေးချိန်၌ကိုစိတ်တား၏ရှာသည်တွန်းနှက်ခုအကြားတွင်ရောက်နေခဲ့လေရာညာင်းတွန်းလိုက်သောအချိန်ဖြင့်ရှာကိုကိုက်မိသွား၏ကိုစိတ်တာကအတန်ထွက်အောင်ပင်ညင်းညူလိုက်သည်။ညာင်ကလှဲအတွင်းဝင်ယောက်ျားတယောက်နှင့်နေ၍ညီတို့မျှမဖြစ်သည်ကိုသိလာ၏။လှဲပြင်သို့ထွက်ရန်နေရာမှထလိုက်သည်။သူမကကိုစိတ်တာကိုဖြတ်ကျော်တိုးတိုက်ထွက်လိုက်ချိန်တွင်သူကညာင်ကိုလှမ်း၍ဆွဲလိုက်၏။နှစ်ယောက်လုံးလှဲကျမ်းပြင်ပေါ်သို့လဲကျသွားကြသည်။ညာင်ကအင်အားရှိသမျှရုန်းကန်မိ၏။အခွင့်တာတိုင်းလဲကိုစိတ်တာ၏မျက်နှာကိုကုတ်ဖဲ့ထုရ၏။သူကမြိုင်းလက်များကိုထိန်းချုပ်နိုင်ရန်စူးစမ်းနေ၏။မြိုင်းကိုယ်ပေါ်သို့သူ၏ကိုယ်ဖြင့်ဖိထားနိုင်ရန်စူးစမ်း၏။ကိုစိတ်တား၏အင်အားသည်
တစားတစားကြီးမလာကမိမိအင်အားမှာတစားတစားကုန်ခန်းလာသည်ကိုညာရင်တတိထားမိတကူလုံးမလုံးမရှက်ကျင်လောက်အောင်လုံးချနေသည်ကြောင့်မှရုံးကန်လှုပ်ရှားနေရသည်ဖြစ်ရာအားရင်ကုန်ခန်းလာရသည်မှမဆန်းချေကိုစိတ်တ ాయి လက်များအကြာအရှုံးပေးရတော့မလို့ပင်ဖြစ်လာ၏ညာရင်ကရှိသည်များအင်အားကလေးများကိုနောက်ဆုံးအချိန်အဖြစ်စုစည်းလိုက်ခြေထောက်များကိုကွေးလိုက်ရင်းနောက်ကိုစိတ်တ ాయి ဝမ်းပိုက်ကိုတအားကုန်ကန်ပြစ်လိုက်ထို့အခါအလေးချိန်များစွာမစည်းလာသောကိုစိတ်တ ాయి ကိုကလေးမှာလေထဲတွင်ဝဲသွားသည်ညာဤချေရင်တွင်ပလက်လန်လဲကျသွားသည်ညာကလူလဲထားလိုက်၏လဲကျနေသောကိုစိတ်တ ాయి ကိုမညာမတာကန်ပြစ်၏ထို့နောက်လဲပြင်သို့ပြေးထွက်ခဲ့သည်ကိုစိတ်တ ాయి ကလူလဲထားပြီးညာနောက်မှပြေးလိုက်လာခဲ့ပြန်သည်ညိုင်ထက်တွက်လက်စွာပြေးနိုင်သည်ဖြစ်ရာမကြမီသူ၏လက်အတွင်ညိုင်ပြန်ရောက်တော့မည်ဖြစ်ကြောင်းညိုင်သဘောပေါက်မိသည်ညိုင်ကဆက်၍မပြေးတော့နေရာမှာပင်ရက်နေမိသည်သူမကတဲတဆုပ်ကိုကောက်ယူလိုက်သည်ကိုစိတ်တာအနီးသို့ရောက်ရှိလာချိန်တွင်ကသူ၏မျက်နှာစီသို့ပြစ်လာ၏သူသည်ဘလို့မှရှောင်တင်းချိန်မရတော့ပဲတဲများမျက်လုံးတွင်အဝင်ခံလိုက်ရသည်တည်တင်ကတွင်တော့သူသည်အကန့်ပတ်မှာဖြစ်သွားသည်မျက်လုံးများကိုလက်နှင့်အုပ်ရင်းစူးစူးဝါဝါအော်ဟစ်နေသည်ရဲချိန်တွင်မြိုင်ကဆက်လက်ပြေးခဲ့သည်ကိုစိတ်တ ాయి လက်မှလွတ်မြောက်ရန်တခုတည်းကိုသာစိတ်ဆုံး၍ပြေးလွှားလာခဲ့ခြင်းဖြစ်ရာမြိုင်သည်မြည်သည့်နေရာသို့ဦးတည်ခဲ့မှမသိချေမြိုင်ကထိုအတွက်ဂရုစိုက်မိခြင်းလည်းမရှိချေရောက်လိုရာရောက်ဖို့သဘောထားခဲ့သည်အမှန်မှာမြိုင်သည်ဥဝနာတို့ရှိနေသောတောင်ကုန်းတို့ဥတီပြေးလာခဲ့ခြင်းပေသည်အားလုံးသောလူအပေါင်းတို့သည်၎င်းတို့လှုပ်လှက်စွာအလုံများကိုရက်နာလိုက်ကာပြေးလာလာသောမြိုင်ကိုတအံ့တဩကြည့်နေမိသည်မြိုင်သည်ဥဝနာကိုသော၎င်း၎င်း၏အပေါင်းပါများကိုသော၎င်းမမြင်မိချေမျက်လုံးများကဝါးနေသည်ဘာမှတည်တည်ကွယ်ကွယ်မရှိထို့နည်းတူစိတ်အာရုံကလည်းစုစည်းမရနိုင်တော့အောင်ဝေဝါးနေသည်ရှင်လဲတွင်မောပတ်မှုကြောင့်ဥလောင်နေသည်ခြေလက်များသည်လုံးချိနာကျင်နေသည်ညိုင်သည်တောင်ကုန်၏အလေအထိပြေးလာခဲ့သည်ရင်းနေရာတွင်ဥဝနာရှိနေသည်ကိုသိ၍ကမဟုတ်ချေဥဝနာ၏ခြေထောက်များအနီးသို့ရောက်လျင်ညိုင်သည်ဆက်လက်မပြေးနိုင်စွမ်းတော့ပဲဘဲချသွားရလေသည်နောက်တော့ဆင်သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်